မင်္ဂလာပါခင်ဗျာ2023ခုနှစ်အောက်တိုဘာလ1ရက်နေ့အတွက်မိုးလေဝသနဲ့ဇလဗေဒသတိများကိုနေပြီးတော့မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုအစည်းအဝေးမှာထုတ်ပြန်ကြေညာပါမယ်ခင်ဗျာ။လွန်ခဲ့တဲ့24နာရီတွင်ကမြို့လိုက်ရွာသွန်းခဲ့တဲ့မှတ်သားဝယ်ရာမိုးအခြေများမှာရေးမြို့မှာ4.33လက်မှာပေါင်မြို့မှာ4.15လက်မှာဘီးလင်းမြို့မှာ4.39လက်မှာရန်ကုန်တကုံမြို့တင်မြောက်ပိုင်းမြို့နယ်မှာ3.43လက်မှာချောင်းစုံမြို့မှာ3.19လက်မှာမချမ်းမော်မြို့နယ်တထုံမြို့တို့မှာ2.8လက်မှာစီရမ်းမြဲမြို့မှာ2.8လက်မှာဖျာပုံမြို့နယ်ဖအံမြို့တို့မှာ2.68လက်မှာစီကိုကိုကျွတ်မြို့မှာ2.64လက်မှာနဲ့ပောက်တုံးမြို့မှာ2.63လက်မှာတို့တိုင်းထွာရရှိခဲ့ပါတယ်ဒီကနေ့နေ့လဲတနာ위ခွဲချိန်မိုးလေဝသကြိုလှူမှာဖမ်းယူရရှိတဲ့ပုံရကပလီပလဲပြင်းနဲ့မင်္ဂလာပင်လယ်တို့မှာတရရတင်တင်မှာတင်တူတန်နေပါတယ်မြန်မာနိုင်ငံပေါ်မှာလည်းတပြည်လုံးမှာတရရတင်တင်မှာတင်တူတန်နေတာကိုတွေ့ရပါတယ်အခုတွေ့မြင်နေရတဲ့အသေးအကြီးကတော့ဖိလစ်ပိုင်ပင်လယ်ပြင်မှာဖြစ်ပေါ်နေတဲ့အပူပိုင်းမုန်တိုင်းကိုအီနူဟာအားကောင်းတဲ့အပူပိုင်းမုန်တိုင်းကိုအီနူဖြစ်သူရောက်ရှိခဲ့ပြီးအနောက်မြောက်ဘက်သို့ရွေ့လျားမယ်လို့ခန့်မှန်းရပါတယ်ဒီကနေ့မြေပြင်မိုးလေဝသအခြေအနေပြလေပြင်းသူမြင်းများပုံစံအရာမြန်မာကံရဲတလျှောက်မှာမုတ်တုံလေးအာတင်တင်မှာအောက်ကောင်းနေပါတယ်အခုဆက်လက်ပြီးမင်္ဂလာပင်လယ်ော်ချင်းနေများကိုတင်ပြပါမယ်မင်္ဂလာပင်လယ်ော်ချင်းနေရတော့မင်္ဂလာပင်လယ်ော်ရှေ့မြောက်ပိုင်းမှာတည့်ရတင်တင်မှာတင်ထူတန်းနေပြီးကပလီပင်လယ်ပြင်နဲ့ကျမ်းမင်္ဂလာပင်လယ်ော်တို့မှာမုတ်တုံလေးအာတင်တင်မှာအောက်ကောင်းနေပါတယ်မြန်မာပင်လယ်ပြင်မှာမြန်မာကံရဲတလျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာတခါတရံမိုးတက်လေပြင်းများကြာရောက်ပြီးလှန့်ကျင်နေပါတယ်မိုးတက်လေပြင်းကြစဉ်ရေပြင်းပြင်းပြင်းလေးဟာတနအီကို35မိုင်အထိတိုက်ခတ်နိုင်ပါတယ်။လိုင်းမြန်မာကံရတချောင်းနဲ့ကမ်းလွန်ပင်လေပြင်းတို့မှာ10ပေမှ10ပေခန့်ရှိနိုင်ပါတယ်။မနှက်ပြန်နဲ့အထိခမ်းမန်းချက်များအနေနဲ့ရတော့စကန်တန်ဒီတာကြီးအောက်ပိုင်းနဲ့ကရားပြည်နယ်တို့မှာနေရာကျကျကချင်ပြည်နယ်ရှမ်းပြည်နယ်နေပြီးတော့မန်လေးတန်ဒီတာကြီးမကွေးတန်ဒီတာကြီးနဲ့ချင်းပြည်နယ်တို့မှာနေရာစစ်စိတ်နဲ့စကန်တန်ဒီတာကြီးထပ်ပိုင်းရခိုင်ပြည်နယ်အေရဝတီတန်ဒီတာကြီးရန်ကုန်တန်ဒီတာကြီးပဲခူးတန်ဒီတာကြီးကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတန်ဒီတာကြီးတို့မှာနေရာအနှံ့ပြားမိုးထစ်ချုံရွာပြီးမွန်ပြည်နယ်မှာဒေသလိုက်နဲ့ရခိုင်ပြည်နယ်အေရဝတီတန်ဒီတာကြီးရန်ကုန်တန်ဒီတာကြီးနဲ့ကရင်ပြည်နယ်တို့မှာနေရာကွက်ပြီးမိုးကြီးနိုင်ပါတယ်အခုဆက်လက်ပြီးမနှက်ပြန်အတွက်တန်ဒီတာကြီးနဲ့ပြည်နယ်များရဲ့မြို့ကြီးများလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလဗေဒခမန်းချက်များကိုတင်ပြပါမယ်ခင်ဗျာThank you.
ပြည်တော်နဲ့ဤတို့အတွက်မင်းပြည်နဲ့ဒီမိုးလေဝသအခြေအနေခံမှန်းချက်မှာနေရာကွက်ကြားမိုးထစ်ချုံရောပါမယ်။အပြည့်ဆုံးပူချိန်မှာ33ဒီဂရီဆက်စီရဲ့67ဒီဂရီဖာရင်ဟိုက်နဲ့အနည်းဆုံးပူချိန်မှာ24ဒီဂရီဆက်စီရဲ့85ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်ဤတို့အတွက်မင်းပြည်နဲ့ဒီမိုးလေဝသအခြေအနေခံမှန်းချက်မှာမိုးတစ်ချိန်တစ်ချိန်ထစ်ချုံရောပါမယ်။အပြည့်ဆုံးပူချိန်မှာ30ဒီဂရီဆက်စီရဲ့86ဒီဂရီဖာရင်ဟိုက်နဲ့အနည်းဆုံးပူချိန်မှာ23ဒီဂရီဆက်စီရဲ့83ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်ဤတို့အတွက်မင်းပြည်နဲ့ဒီမိုးလေဝသအခြေအနေခံမှန်းချက်မှာနေရာကွက်ကြားမိုးထစ်ချုံရောပါမယ်။အပြည့်ဆုံးပူချိန်မှာ32ဒီဂရီဆက်စီရဲ့90ဒီဂရီဖာရင်ဟိုက်နဲ့အနည်းဆုံးပူချိန်မှာ25ဒီဂရီဆက်စီရဲ့89ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။နောက်နေ့ရက်အတွက်ခံမှန်းချက်အနည်းငယ်ရတော့မဟုတ်တော့လေအားနေငယ်မှာအားတင်းတင်းရှိပါမယ်။